ရွှေမိုးရဲ့မရွာပါနဲ့လားမိုးမေးရဲ့အပြင်းမအေးနေလဲလေပူလောင်နေတဲ့ကျွန်တော်ရင်ငွေမိုးတို့ရွာရင်လေတိတ်ကရိတ်တွေတရိယာလို့နေမိုးစဲကျွေတိုင်းမှာကျွန်တော်အသေးတွေလဲတစားစီကျွေမိုးတို့ရွာရင်လေသူ့ကိုကျွန်တော်လွမ်းလို့နေမိုးရေဘလောက်ပဲအေးအေးကျွန်တော်ရင်မှာအလွမ်းမီပူလောင်နေရွှေမိုးမင်းမတန်ရဲ့ညာရာတနာလဲပါကွယ်မိုးရိတ်တွေညိုတိုင်းလွမ်းနေစိတ်ရနိုင်သူကြီးရဲ့မမေ့နိုင်သူအတွက်အလွမ်းမိုးစွေဟိုရင်ချစ်စင်တော့ကမိုးရေထဲမင်းပြောခဲ့တယ်ပြီးတော့မှမခွဲမြဲချစ်ကြမယ်ဆို